ဟုတ်တယ်နေပါအောင်နေဘယ်နှစ်ယောက်စားလဲလားလောင်းတယောက်လေလေဟဲ့တယောက်တစ်မျိုးပဲကြက်တာပြောနင်းအိမ်မှာ3-4မျိုးစားရလားနင်းကျမဂျာကြီးလေမတူအောင်ဘာတွေကွာလဲလို့ရှင်ကဂျာကြီးတို့ကလည်းဝင်နေအတူတူပဲလေကောင်လုံးလာပြီးတော့ဂျာကြီးတွေဂျာလေးလာမလို့နဲ့ခုလောလောဆယ်လေးဒီလားဖားကြော်စားကြနေတယ်ဒီလားအဲ့ဒီဖားကြော်ဟာဟုတ်တယ်စားကြိုက်လားဖားကြော်ဖိုင်းဆက်လေဟဲ့ညွတ်တန်းစီဂျာလေးညွတ်လေအတူတူပဲဒီလူရှိရဟဲ့ဒီလူပဲရှိရနင်တို့6ယောက်တည်းဒီရှိုးတော့မှလုံနေအောင်ကျန်တဲ့ဝင်နေရှိသေးတယ်လေတန်းစီမှာရမှာပေါ့ဖိုင်းချက်တာလေဟဲ့နင်တို့မျက်လုံးမပါဘူးလားဒီမှာငါဟင်းတွေအကုန်ခင်းထားတယ်ကြည့်လိုက်တို့ဘာကြည့်ဟင်းတွေအကုန်တမလေးအဲ့ဆိုဒါဝက်ကမွန်းချင်းဒါရောအသေးမြင့်ကြက်သေးမြင့်ငဖဲကြက်ချင်းဆက်ငဖဲကြည့်လိုက်တော့ကြက်သားမမြင်ဘူးလားမျက်လုံးကဆရာရောကြည့်လေမှာခင်းသီးလေးမတွေ့ဘူးလားအဲ့ဆိုငါမျိုးကြရင်မေးနေဒါလေးထည့်မယ်နော်တောင်းနဲ့မြောက်နိုင်နဲ့နေကန်စေးကျွေးနေမှာငါ့ကိုပြောလေငါထည့်ပေးမယ်လေအဲ့ဆိုလို့ရှိရင်ကြက်သားထဲပြီးဝါတာတုံးကြက်6တုံးထည့်နေပါအောင်နေဘယ်နှစ်ယောက်စားလဲလားလောင်းတယောက်လေလေဟဲ့တယောက်တစ်မျိုးပဲကြက်တာပြောနင်းအိမ်မှာ3-4မျိုးစားရလားနင်းအလုံးကလာပြီး3-4မျိုးပဲလာမလုံးနဲ့ကိုဝေဆို3တုံးထည့်ရလေလူကျူးဟဲ့ဝေစုဆိုမဲ့တထဲမှာငါ့ကိုပတ်စံမဲ့ပေးတာငါစီစဉ်ပြီးချက်ကပြက်သွားတာဒီမှာဓာတ်တွေကိုအကုန်လုံးပေးတဲ့ပတ်စံနဲ့ကိုက်ညီအောင်ငါလောက်ကြတာမောရတာကြားလဲနင်တို့ပြောတာလို့တလောက်တက်လားလေတက်တက်ကြည့်ပါယောက်ျားလေးဆိုလို့ရှိရင်ထည့်ပြီးဟဲ့ယောက်ျားလေးကအတူတူပဲမတူပါဘူးရှောက်ပြောမလဲဘာမှမတူဘူးအဲ့ဒါဆိုရင်2မျိုးရမလား2မျိုးငါစောက်တဲ့ကြက်သားကြော်လေဘာ2မျိုးတစ်မျိုးပဲရမယ်ကြိုက်တဲ့ဟင်းယူတစ်မျိုးပဲဟုတ်တယ်ထည့်အမရိုးတွေပါဘူးဟိုမှာအသားကြီးထည့်လေဟဲ့အသားကြီးပဲမရဘူးနဲ့တော့လေအယိုးတုံးသားတုံးရမယ်ဟိုမှာတယ်အမမိုးတွေလေသူတင်ယောက်ျားလေးဆိုတော့လုံးထည့်အဲ့လိုမဟုတ်ဘူးအယိုးကြီးပဲပါလာပြန်လာလဲပါနော်အရိုးလေးမကျွေးနဲ့လားတမီးလွတ်လိုက်အယိုးမစားဘူးမစားရင်ဘာစားမှာတော့လို့သမင်းမဲ့စားနေတော့မထည့်နဲ့ပဲတော့ပတ်ပတ်ကြီးညညမွေးနေရပဲအေးတာပြောလိုက်တာလားဘာလဲချက်လာလဲပါဩတာအစုံပဲဒီမှာကြက်6ချင်းစမ်းငပဲကြက်ကြောဘကမွန်ချင်းကြက်တဲ့မြင့်ငဖဲဒါအတီးရွယ်လေးစားမယ်တက်တက်ဂျားကြီးတို့ရင်လုပ်ပေးရော ဟုတ်ပြီဟုတ်ပြီထည့်ပေးလိုက်မယ်နော်ကြက်ကြော်လေးရငဖယ်လေးရနော်ဟင်းအစုံလေးထည့်ပေးနော်ဟုတ်ပြီဟုတ်ပြီမြင်မြင်လုပ်ပေးကြကြီးဟုတ်တပွေးလူနောက်ကြတယ်တို့သားကြက်ကြော်လေးဖယ်ထားတယ်ကြက်ပေါင်လေးဖယ်ထားတယ်အဲ့တော့ပါချစ်နေသူကချက်ပါလားနဲ့ပြောဟဲ့အတူတူပဲဟင်းအကောင်လုံးမဖြစ်နိုင်လို့လေဘယ်ရင်စီအခုဆိုမြန်တော့လာတော့ဘယ်ပဲဝေးနေအောင်ဟာအဲ့ရွက်ကြော်လေးရရှိဟာမွေးနေတယ်ဒါရွက်ကြော်လေးရှိတယ်ဘယ်လိုစားလာလဲတားကိုကြက်သားနှလုံးထည့်ပေးပါလားဗျာထည့်ပေးထည့်ပေးကြက်သားတော့အသားလေးတွေပဲထည့်ပေးလိုက်မယ်ဟုတ်ကဲ့ပါပိုင်ပိန်တော့ဝသားဆောင်အေးဝသားဆောင်နေတာသိတယ်ပိုင်ငဖေးလေးလေးစားရှင်လေညထည့်ပေးမယ်အဲ့ဒါချစ်တယ်ခင်းလေးလားအဲ့ဒါဟုတ်ဂျာကြီးလေးအဂျာကြီးလေးအဲ့စာနေမင်းထည့်ပေးဟမ်နင်နောက်ကြနေခါလို့နေအကူကုန်းနဲ့ဖုံးရတယ်မလေးအားအကူနဲ့ဖုံးပြပြီးမှစားဒါကြီးဝိုင်းမလားပြီးမှစားကဲဘာတွေဖြစ်နေကြတော့ဒီပွဲလေမမအိမ်နဲ့မမလေးရဲ့ဒါပေမဲ့သူတို့တွေလာရင်နောက်ညီးတောက်တာပဲတနေ့နေ့ဟင်းတွေ2မျိုးစားမယ်3မျိုးစားမယ်2မျိုးစားပြီး3မျိုးစားမယ်နောက်ညီးနေရပဲအရန်ပြောရတာပဲဟိုလေထမင်းစားချိန်တိုင်းတော့ပမိုင်နဲ့မှာတက်နေကြဒီလိုပုံစံပဲကြည့်ရောအမြဲတမ်းပဲပွဲပဲနော်ယောက်ျားလေးဆိုမျက်နှာသာပြီးအတူတူပဲမမကြီးအကောင်လုံးမမလေးအတူတူပဲဘယ်ဘက်မှမပါဘူးငါတို့ကတော့နော်ဘယ်ဘက်မှမပါဘူးကဲပိုင်ဒီနေ့ပါဟင်းလဲမမတို့ရှိလဲပို့ပေးရောမိုက်ဒါခရမ်းသီးနက်ကလေးဒီဥစ္စာကျတော့ကြက်6ချင်းဆက်ဒါငပဲလေးငပဲဥကကလေးဒါကြက်ကြောဒါဝက်ကမွန်းချင်းကြက်သေးမြင့်ငပဲကဲအဲ့ဆိုအော်ဒီကမမငဖဲနော်ငပဲလေးမိုက်ထည့်ပေးမယ်နော်မမလေးတို့လည်းခရမ်းနဲ့ထည့်ပေးလိုက်မယ်โอเคပြီးရင်ပို့ပေးလိုက်ပါသူတို့သားယူလာခဲ့နော်မတို့ညအတွက်နော်အေးကဲရန်နေလဲဆက်ဖြစ်မနေကြနဲ့အောင်နော်ပပတေချာလုပ်ပေးထုံးစံတိုင်းဖြစ်မှာပဲသူတို့ကြက်ကြက်နဲ့ကဲသွားပြီမမကြီးတို့ထပ်ထဲနင်တို့ကဟိတ်မလိုက်တယ်မမလေးယူနေပြီမိုင်ပိုင်ကျမတို့ဟိတ်မမလေးပေးထားတယ်တပွဲခဏနောက်တပွဲခဏစောင့်ဘာအောင်စောက်ပါမလဲကျမခလေးနဲ့မထားလိုက်တယ်လေမှားထားတာကြမယ်အရှင်းမှာခလေးတွေရှိသေးတယ်လေအရှင်းခုမှရောက်လာပြီးတော့စားကျင်လို့တော့မရဘူးလေအရှင်းကလူတော့စောင့်ရမယ်လေပိုင်သူတို့ကကျမနဲ့တူမလားကျမဂျာကြီးလေမတူအောင်ဘာတွေကွာလဲလို့လေအရှင်းကဂျာကြီးတို့ကလည်းဝင်နေအတူတူပဲလေအကောင်လုံးလာပြီးတော့ဂျာကြီးတွေဂျာလေးလာမလို့နဲ့စိတ်ဝင်စားဘူးပိုင်ရှင်လည်းကျမလည်းအောက်ကဝင်နေမယ်နော်အနန်းနဲ့ဂျာကြီးတွေလာမလို့နဲ့နော်အမမိုက်နဲ့မမလေးကခုနလာပြီးသွားပြီနော်တို့တော့မှပြောပြီးပြန်သွားပြီရှင်းစားကျင်စားမစားကျင်တပွဲယူပြီးသွားလိုက်တော့သွားရှင်ကျမခံပြောနေဟဲ့လားဟုတ်တယ်ခံပြောနေရရှင်းမကျင်နိုင်အဲ့တပွဲဆိုင်ပြီးသွားစပီကိုစွန့်လောက်လိုက်တော့ဟဲ့ဒီမှာစားကလေးအမွှေးနှက်ဘူးလေနောက်တနေ့ဟင်းဖြတ်သွားမယ်နော်သွားလိုက်တော့ရှင်အမလေးပြောလိုက်ရောင်ကျအကောလာမမလိုက်မယ်နော်ဒေါသထောက်လာမလို့နဲ့ဒေါသထိုင်သွားလိုက်တော့ရှင်သွားပိုင်ဘာတော့ရှင်ကျမကြောင့်ကောက်ကောက်သိစီရမှာတွေ့လားရှင်ကြိုက်တဲ့နေရာမှာတွေ့သွားဖတ်တာအမလေးပိုင်ရဲ့အားရလိုက်တော့လိုက်ကချင်းတဲ့ဟုတ်ပါနောက်ပြီးစုပ်ကိုပြော့ချပလိုက်ညီတို့ပြောနေဂျာကြီးမလားစားကလေးမွှေးတော့ဟင်းချက်ပလိုက်တယ်ဒီမှာတမီးတို့သူ့ကိုကြည့်များထင်လားကြားတယ်ဟုတ်လားရှာလာရှိချင်းငါအောက်ဆော့ဖဲ့ချလိုက်မယ်ဖဲ့အားဖေးအရန်တော်လိုက်ဘူးလေတော့ကြားလို့နှုတ်ပြောကလုံးမယ်ဟုတ်ချာက
ကဲစားနေကြပြီလားကလေးတို့တိုင်းကလေးတို့တိုင်းစားလိုတာမပိုက်ရှာတတ်တယ်နော် စင်ပြေကြလား စားရအောင်အော် တပည့်စားလေမမ အော်ရတယ်မမတို့ခုပဲစားပြီးပြီဂျာကြီးရဲ့ ပြင်မရမလား ဟောမပြင်းနဲ့တော်ဂျာကြီးတော့စား ဟိုဒီတော့မမကြီးတော့မလေး အော်မထားပါဘူး ဟိုညီမလေးကိုရင်လုပ်ပေးမယ်လေမမရဲ့တေချာဖြောပြပါမယ် တော်ဂျာကြီးတော့ ဟုတ်မလား မမေရောမစားသေးဘူး မ လား မရဲ့ပြီးမှစားမယ်ခုလောလောဆယ်လေးဒီလားဖားကြော်စားကြနေတယ်ဒီလားအဲ့ဒီဖားကြော်ဟာဟုတ်တယ်စားကြိုက်လားဖားကြော်ကြိုက်တယ်အဲ့ဒီဖားကိုလေဒီလားကိုယ်တိုင်လေးအရှင်လက်ကိုလေရိုက်ပြီးတော့စားပြီးချင်တာအဲ့စားဖားကို မင်းရဲ့နင်းကလည်းထားကြော်စားကျင်တာပဲကိုယ့်အိမ်ကကိုကြော်စားလေဘာဖြစ်လို့ဒီမှာလာပြောနေရလဲ ဟုတ်ဘူးအိမ်ကကြော်ထားတယ်အခုကလေအရှင်လက်ကိုလေကိုယ်တိုင်ကိုရိုက်ပြီးတော့ကြော်စားချင်တာအဖားကို အော်ဟိုမမကြီး तू ကလေနေ့တိုင်းဖားကြော်ထဲ့လာတာသိလားဟိုဒီနေ့ကျမှဖားကြော်မပါလာတော့ तू ကဖားကြော်စားကျင်နေရဖြစ်မယ် ဟုတ် အဲ့မမေလည်းဝင်တော့လေ ဒီမှာစားလိုက်ပါမယ် ကဲဖြူ မမတွေ့လား အေး အချင်းချင်းရလဲနော်ဒါမဲ့မသိတယ်လို့ပဲထားလိုက်လေမမရဲ့နော် ဒီတိုင်းမှမသိချင်မှနေလိုက်ပါ တို့လ နော် ည်းရှိနေရပဲ အေးတို့ချင်းချင်းကြာတော့လည်းသိပြန်သွားမှာနော် ပါ မျိုးဆိုတာကားလောကမှာမသိရလို့မရှိဘူးလေကျမကြောင့်မှဘယ်တော့မှမစိတ်ညစ်ရလို့လေ ရောင်းစီတော့မထားလိုက်တော့ ကားနဲ့ပတ်သက်သူများကိုလေးလေးမှစိတ်ချ